လက်တင်အဆိုတော်အကပညာရှင် Jason Cerda က Jennifer Lopez Ricky Martin တို့လိုအနုပညာရှင်တွေအပြင်တခြားကြော်ကြားသူတွေနဲ့လည်းဆင်မြင်မှဖျော်ဖြေပွဲတွေမှာတွဲဖက်ပြီးတော့ဖျော်ဖြေပူးသူဖြစ်ပါတယ်သူအခုသူကတော့ဒီအကသင်တန်းကျောင်းတစ်ခုကိုဖွင့်ပြီးတော့လူငယ်တွေစီကိုသူ့ရဲ့ပညာတွေကိုဖြန့်ဝေပေးနေပါတယ် Maxim Moskalkov ပေးပွဲတင်လာကတော့မများသိအောင်ကပြပြပေးပါလိမ့်မယ်ရှင်တက်30ကျော်နေပြီဖြစ်တဲ့ Jason Cerda ကအသက်5နှစ်အရွယ်ကလေးကစပြီးတော့အကကိုဝါသနာပါခဲ့သူပါအခုသူကအမေရိကတခွင်လှည့်လည်ဖျော်ဖြေသလိုလူငယ်တွေကိုလည်း hip hop အကသင်ပေးပါတယ် Jonas been dancing my whole life before I was a singer I danced since I was 5 years old I would do talent shows တချင်းမဆိုခင်ငငယ်ကလေးကကတာပါအကြောင်းမှရောအထက်တန်းအကြောင်းမှရောကခဲ့ပါတယ် Michael Jackson, Usher, Justin Timberlake တို့ကိုလေးစားအားကြပါတယ် Cerda ကလည်းရှိ Florida ပြည်နယ် Miami မြို့မှာနေပါတယ်ဒါပေမဲ့အကတင်တန်းချောင်းကိုတော့သူကြီးပြင်းခဲ့တဲ့ Virginia ပြည်နယ်မှာဖွင့်ထားတာပါ There's so many good dancers in this area that don't get the exposure that they deserve. Everybody always feels like they need to go to New York. ဒီတဝိုက်မှာအကကောင်းတဲ့သူတွေအများကြီးရှိပေမဲ့သူတို့မှာအခွင့်အလမ်းကောင်းကောင်းမရှိဘူးဖြစ်နေရတာ။သူတို့က New York, LA, ဒါမှမဟုတ် Miami တို့မြို့ကြီးတွေမှာမှအကတင်တန်းကောင်းကောင်းရှိမယ်ထင်နေကြပါတယ်။ကျွန်တော်ကဒါကိုလက်မခံပါဘူး For just a blow it in the mall doesn't mean it we involved I just put a Richard on the card သူရဲ့တင်နန်းကအနာဂတ်အကပညာရှင်တွေနေရာတနေရာကိုတက်လှမ်းမှုအတွက်အထောက်အကူဖြစ်မယ်လို့ Cerda ကမျှော်လင့်ပါတယ်သူတင်နန်းမှာ hip hop jazz belly အကကစပြီးဘိုက်သားလှုပ်အကအထိကာနီပေါင်း20အတွက်အတန်းတွေရှိပါတယ် You have talent and you're willing to practice and to put in the hard work and the time to be a dancer for Jennifer Lopez ခဏပါမယ်ပြီးတော့ကြိုးစားလေ့ကျင့်မယ်ဆိုရင် Jennifer Lopez တို့ Beyonce တို့လိုနာမည်ကျော်မှာပါမှန်ကန်တဲ့လေ့ကျင့်မှုနဲ့စိတ်ဓာတ်ခိုင်မာပြတ်သားဖို့ပဲလိုပါတယ်ကျမတို့ကအဲ့ဒီအဆင့်အထိကိုရည်ရွယ်လေ့ကျင့်ပေးပါတယ် Cerda ရဲ့အကတင်တန်းမှာလာတင်နေကြတဲ့ဒီပိုင်းကတော့အကပညာနဲ့အသက်မွေးဝမ်းကြောင်းမဲ့သူတွေမဟုတ်ပါဘူးတချို့ကအပြော်လာတင်နေတာဖြစ်တယ်လို့တချို့ကလည်းမိတ်ဆွေတငယ်ချင်းတွေနဲ့တွေ့ရတဲ့အတွက်လာကြတာပါWhat's really great about all the dance classes is you get a workout while you're dancing. ကာယနဲ့လေ့ကျင့်ကလုပ်နေရတယ်လို့ပဲဒါကိုသဘောကျတာ Hip hop ပဲဖြစ်ဖြစ်တခြားအကပဲဖြစ်ဖြစ်သင်ယူဖို့ကဘာမှတိတ်ပြီးတော့မခက်ခဲပါဘူးဒါပေမဲ့စနစ်တကျကာတတ်ဖို့ကလေ့ကျင့်မှုနဲ့အချိန်အတိုင်းတာတခုလိုအပ်တယ်လို့ကိုယ့်ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ခြင်းနဲ့ဆိုရင်လည်းအချိန်နဲ့လုံလောက်ဝီရိယစိုက်ထုတ်ဖို့လိုအပ်ပါတယ်ရှင်